ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့မှာတော့ထူးဆန်းစွာကောင်းကင်မှာလာနေကျန်ရုံနီးကပ်ပြီးတဒန်းနဲ့ဖြစ်နေတဲ့နမိတ်အကြောင်းရင်းနဲ့ပတ်သက်ပြီးကြိုစစ်ထိုးခြင်းကောင်းကင်ရံမှာလာရင်ကျန်နှလုံးရဲ့နီးကပ်စွာတည်ရှိနေတဲ့နောက်ွယ်ကအကြောင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါသူတော်ရတဆောင်နေလို့နေတူဖြစ်မှန်တဲ့တဲ့ရင်မှုကိုရေးစကြောင်းတွေကိုဆန်စမပြည့်စုစည်းတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ခြေမျက်ပြတ်ကြည့်ရှုအောင်ပေးခြင်းနဲ့ဆိုရင် subscribe ရယ်အနီးအောင်စာတမ်းလေးကိုနှိပ်ပြီးအောင်ပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်တောက်ကြကြကြီးလာနေပြီပီကြီးပြတ်တန်ဆိုတဲ့တပောင်းဟာရှိခဲ့ပါတယ်အပေါ်ဆုံးကလအလဲကဗီးနပ်စ်တောက်ကြကြိုးအောက်ဆုံးကဂျူပီတာကြာတာပရိကြိုးကောင်းခင်ရံမှာနေနေလာပြီးရင်အလင်းလက်တောက်ပဆုံးဂျိုးများဖြစ်ကြတဲ့ဗီးနပ်စ်ဂျိုးတောက်ကြကြိုးနဲ့ဂျူပီတာလို့ခေါ်တဲ့ကြာတာပရိကြိုးတို့ဟာ2023ခုနှစ်မတ်လ2ရက်နေ့မှာပေါင်းစုံကြရမှာဖြစ်ပြီးမြန်မာနိုင်ငံမှာလည်းတမန်မျက်စိဖြင့်တွေ့မြင်ရမှာဖြစ်ပါတယ်လက်ရှိအချိန်မှာဂျူပီတာဂျိုးကိုအနောက်ဘက်မိုးကုတ်ဆောင်းဝိုင်းရဲ့ခမင်းမြင်နေရမှာအလင်းအားမိုင်းနဲ့2.1 မဂနီကျူလောင်းနဲ့လင်းလက်နေတာကိုညာဘက်နေဝင်ပြီးချိန်ကဆလို့မြင်တွေ့ရမှာဖြစ်ပြီး၎င်းရဲ့အောက်ဖက်နားမှာတော့အလင်းအားမိုင်းနဲ့4.3 မဂနီကျူနဲ့ထွန်းလင်းတောက်ပနေတဲ့ဗီးနပ်စ်ဂျိုးကိုမြင်တွေ့ရမှာပါသူတို့နှစ်ခုတည်ရှိမဲ့နေရာကိုတော့ Peace လို့ခေါ်တဲ့မင်းရသည်တွင်မှတွေ့ရမှာဖြစ်ပြီးဂျူပီတာဟာတပြေးပြေးချင်းနောက်ဘက်မိုးကုတ်ဆောင်းဝိုင်းကိုနေဆင်းလာလို့နေပါတယ်ဖေဖော်ဝါရီလ22ရက်နေ့မှာတပေါင်းလာဆန်ဟာဗီးနပ်အနီးမှာဖြတ်တန်းပြီးဖေဖော်ဝါရီ23ရက်နေ့မှာဂျူပီတာအနီးမှာကပ်ပြီးဖြတ်တန်းသွားခဲ့မှာပါတောင်အမေရိကတပ်ရဲ့ချူနီယာမြေအားကတော့လက်ချမ်းဟာဂျူပီတာကိုဖုံးအောင်သွားခြင်းမျိုးဖြစ်စဉ်ကိုတွေ့မြင်ကြပြီး2023ခုနှစ်မတ်လ2ရက်နေ့မှာတော့ဗီးနပ်စ်နဲ့ဂျူပီတာတို့ဟာမင်းရသည်တွင်မှာပေါင်းစုံကြမှာပါမြန်မာနိုင်ငံမှာတော့ဂျိုးစစ်ထိုးတယ်လို့ခေါ်ဆိုကြပါတယ်ထူးခြားတိုက်ဆန်စွာပြင်မာဂျူရီကဗုဒ္ဓဘူးဂျိုးနဲ့စစ်တန်ခစနီဂျိုးတို့ကလည်းထိုးနေပါပဲကုံရသည်သားမှာဂျိုးစစ်ထိုးကြမှာဖြစ်ပါတယ်တော်တော်လေးနေနဲ့လွန်စွာနီးကပ်နေတဲ့အတွက်ဆိုပါဂျိုးစစ်ထိုးခြင်းကိုတော့မမြင်တွေ့ရပါဘူးရှင်ဗီးနပ်စ်နဲ့ဂျူပီတာတွဲကိုတော့ညနေနေဝင်ပြီး6နာရီခန့်ချိန်မှာည7နာရီခွဲလောက်ထိနောက်ဘက်မိုးကုတ်ဆောက်ဝိုင်းရဲ့26ဒီဂရီအမြင့်ကနေတဖြည်းဖြည်းချင်းနှိမ့်စင်သွားတာကိုတွေ့မြင်ရမှာပါနောက်ရက်မြောက်တော့ဂျူပီတာဟာဆက်လက်နှိမ့်စင်သွားပြီးဧပြီလလောက်မှာတော့နေရဲ့အနောက်ဘက်ကိုရောက်ရှိသွားမှာဖြစ်ပါတယ်မြန်မာစကပုံရှိပါတယ်ရှင်တောက်ချာကြဲကြီးလာနေနီးပြည်ကြီးပြက်လက်တန်းဆိုတဲ့တပောင်းရှိခဲ့တဲ့အတွက်မြန်မာပြည်ရဲ့နိုင်ငံရေးလှုပ်ရှားနေမှုပေါ်မှာမူတည်ပြီးပြည်သူတွေရဲ့စိုးရိမ်ပူပယ်မှုတွေကလည်းမြင့်တက်လို့နေတဲ့အတွက်မိမိယုံကြည်ကိုးကွယ်ရဘာသာတရားကိုအလေးထားလှုပ်ဆောင်ကြစေရန်အတွက်ပြည်လည်လို့တဆင့်မျှဝေပေးလိုက်ရခြင်းဖြစ်ပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်တည်းအချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်အချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်